ဲ့တော့ညီမတို့နံပါတ်9ခုမြောက်ဖြစ်တဲ့ခေါင်းစဉ်အမိပေးခြင်းတက်ပညာတစ်ခုဆက်သွားကြည့်အောင်ညီမတို့တွေကဒီခေါင်းစဉ်အမိကိုပေးမယ်ဆိုရင်ဒီနိုင်ငံခြားတက္ကသိုလ်ရေးထပ်ဆိုင်ညီမတို့တွေဒီမြန်မာဘာသာစကားကိုလည်းညီမတို့ထည့်တွက်မှာဖြစ်ပါတယ်ညီမဘာသာစကားပဲဖြစ်ဖြစ်နိုင်ငံခြားဘာသာစကားပဲဖြစ်ဖြစ်ညီမတို့တွေသုံးတဲ့အခါမှာဒီစကားပုံတွေဆိုရိုးတွေကိုလည်းခေါင်းစဉ်အမိဖြစ်သုံးလို့ရတာကိုတွေ့ရပါတယ်ဒီဘာသာစကားရဲ့ခွန်အားဘက်မှာရှုမြင်တဲ့အခါမှာတော့ဒီရုပ်ရှင်ကိုပြိသက်တွေအလွယ်တကူဆွဲမြဲဖို့ကဒီပြိသက်တွေနေ့စဉ်တဘောမှာသုံးနေတဲ့စကားပုံတွေဆိုရိုးတွေဖြစ်နေရင်ဒီမသိစိတ်သဘောတရားအရာကိုယ့်ရဲ့ရုပ်ရှင်ကိုကိုယ်ဖန်တိုက်တဲ့ရုပ်ရှင်ကိုပုံမှန်စိတ်ဝင်စားတဲ့မျိုးကိုတွေ့ရပါတယ်ညီမရုပ်ရှင်တွေအတွက်ခေါင်းစဉ်ပေးဖို့ရွေးချယ်ရမှာညီမစကားပုံဆိုရိုးတွေကို option တစ်ခုဖြစ်ရွေးချယ်တဲ့အခါမှာဒီညီမအငွေ့အသက်ကရုပ်ရှင်မှာခြုံလွှမ်းထားပြီးတော့ညီမရုပ်ရှင်ပရိသတ်ကိုဆွဲဆောင်နိုင်မှာကိုတွေ့ရပါတယ်အဲ့တော့ဒီခေါင်းစဉ်အမည်ကိုပေးဖို့အတွက်ဒီရုပ်ရှင်ဖန်တီသူတစ်ယောက်ကသင်တို့ကရွေးချယ်တော့မယ်ဆိုရင်ဒီမြမစကားပုံတွေဆိုရိုးတွေကိုလည်းရွေးချယ်ကြ option တစ်ခုဖြစ်ရွေးချယ်နိုင်တာကိုတွေ့ရပါတယ်ပြီးတော့နံပါတ်၈ကိုဆက်သွားကြည့်မယ်ဆိုရင်ညီမတို့ကမထင်မှတ်ထားတဲ့သိငယ်တဲ့အရာတွေကိုခေါင်းစဉ်အမည်ဖြစ်သုံးတာကိုတွေ့ရပါတယ်အချို့ရုပ်ရှင်တွေဝတ္ထုတွေမှာကြတော့သူတို့ကဒီဇက်ဆောင်တွေရဲ့အမည်ကိုလည်းပေးတာမဟုတ်ဘူးကလာတဲ့တာနောက်ခံကိုလည်းလိုက်ပြီးပေးတာမဟုတ်ပဲနဲ့စာဖတ်သူမထင်မှတ်ထားတဲ့ရုပ်ရှင်ကြည့်သူမထင်မှတ်ထားတဲ့ဇလန်းမှာတက်အေးမကြည့်တဲ့အစိပ်ပိုင်းဖြစ်စေဒါမှမဟုတ်ရင်ဇလန်းရဲ့တော့ချက်ဖြစ်နေတဲ့ဇလန်းမှာပါဝင်တဲ့ရာဝတ္ထုပစ္စည်းတစ်ခုဖြစ်စေအဲ့အရာတွေကိုသူကခေါင်းစဉ်အမည်ဖြစ်သုံးထားတာမျိုးကိုတွေ့ရပါတယ်ပုံမှာပေးရမယ်ဆိုရင်ဒီမင်းစေရဓာတ်ဝတ္ထုမှာဆိုရင်ဒီမျိုးမြင့်ရန်အောင်သုံးတဲ့သူရဲ့ဓာတ်ပေါ့ဒီဓာတ်ကိုလိုက်ပြီးတော့နာမည်ပေးထားတွေ့ရပါတယ်ဓာတ်ဆိုတဲ့တစ်လုံးနဲ့ပဲဒီခေါင်းစဉ်အမည်ဖြစ်ပေးထားတဲ့မျိုးကိုတွေ့ရပါတယ်ဒီငွေ19ရွက်ဆိုတဲ့ဒီမြန်မာရုပ်ရှင် series ဆိုရင်လည်းအဲ့လိုပါဒီရုပ်ရှင်ထဲမှာပါဝင်တဲ့သွေးစွန်းနေတဲ့19ရွက်ကိုအကြောင်းပြုပြီးတော့ဒီခေါင်းစဉ်အမည်ဖြစ်ပေးထားတာမျိုးကိုတွေ့ရပါအဲ့တော့မထင်မှတ်ထားတဲ့သိငယ်တဲ့အရာတွေကိုခေါင်းစဉ်အမည်ဖြစ်သုံးတာအရာဝတ္ထုပစ္စည်းတွေကိုခေါင်းစဉ်အမည်ဖြစ်သုံးတဲ့ဟာကကြတော့ဒီပရိသတ်ရဲ့စိတ်ဝင်စားမှုကိုတစ်မျိုးတစ်ပုံအနေနဲ့ရရှိနိုင်တာဖြစ်တဲ့အတွက်ဒါကိုလည်းရွေးချယ်စရာ option တစ်ခုဖြစ်သုံးနိုင်တာဖြစ်တာမျိုးကိုတွေ့ရပါတယ်ဒါနံပါတ်6ကိုညီမတို့သွားကြည့်မယ်ဆိုရင်ဒါကတော့တော်တော်များများဇလန်းတွေကိုရာခိုင်နှုန်းအဖြစ်ချိန်ကြည့်ရရင်အများဆုံးသုံးတဲ့ခေါင်းစဉ်အမည်ပေးခြင်းအတတ်ပညာလို့ပြောခြင်းပါအဲ့ဒါတော့ဇလန်းကိုခြုံပြီးတော့ဒီဇလန်းရဲ့အဓိကတော့ချက်ကိုခေါင်းစဉ်အမည်ဖြစ်ပေးရမျိုးကိုတွေ့ရပါတယ်အဓိကအပြင်ဇလန်းကိုရေဘူးရခြုံပြီးတော့သူ့ရဲ့ရလာတဲ့ dance ကိုပေးရမျိုးကိုတွေ့ရပါတယ်အဲ့တော့ရုပ်ရှင်ဇာကားတွေကိုညီမတို့ဥပမာအဖြစ်ကြည့်ရရင် hidden figure ဆိုတဲ့ဇာကားဖြစ်ပါတယ် hidden figure ဆိုတဲ့ဇာကားဟာဆိုရင်ဒီအရင်ခေတ်လူမဲနဲ့လူပြူခွဲခြားတဲ့ခေတ်မှာဆိုရင်ဒီလူမဲအမျိုးသမီး3ယောက်ရဲ့ဒီနာစာမှာရုံးကန်ရတဲ့ဘဝသူတို့ရဲ့ဒီတော့သူတို့ရဲ့ပုံကွယ်နေတဲ့သူတို့ရဲ့အရေးချင်းတွေကိုပေါ်ပြရတဲ့ကားဖြစ်တဲ့အတွက်ဒီ hidden figure ဆိုပြီးတော့သူ့ရဲ့ဇလန်းတစ်ခုလုံးကိုခြုံပြီးတော့အမည်ပေးထားတဲ့မျိုးကိုတွေ့ရပါတယ်ဒီ time ဇာတ်ကားတစ်ကားဖြစ်တဲ့ happy ဆိုတဲ့ဇာတ်ကားဆိုရင်လည်းအဲ့လိုပါပဲဒီရုပ်ရှင်ထဲမှာပါဝင်တဲ့ဒီရုပ်ရှင်ထဲမှာပါဝင်တဲ့အမျိုးသားဇက်ဆောင်နဲ့အမျိုးသမီးဇက်ဆောင်ကသူ့ရဲ့ဒီအမျိုးသားဇက်ဆောင်ရဲ့အရင်ကောင်းမလေးအရင်ရီးသားရဲ့နှလုံးကိုဆက်ဆောင်အမျိုးသမီးကိုလှူလိုက်တာဖြစ်တဲ့အတွက်သူတို့နှစ်ယောက်ရဲ့ကြားထဲမှာရှိတဲ့ connection happy ဆိုတဲ့ဟာမျိုးကိုဒီဇာတ်ကားတစ်ခါလုံးကဒီ happy ဆိုတဲ့ဟာမျိုးနဲ့တွားတဲ့အတွက်ဇလန်းတစ်ခုလုံးကိုခြုံပြီးတော့ခေါင်းစဉ်အမည်ဖြစ်ပေးထားတာမျိုးကိုတွေ့ရပါတယ်ကိုရီးယားဇာတ်ကား banning ဆိုတဲ့ဟာမျိုးဆိုရင်လည်းအဲ့လိုပါပဲ banning ဆိုတဲ့ဟာကဒီဇာတ်ကောင်၃ယောက်လုံးရဲ့စိတ်ခံစားချက်ပြီးတော့ဒီရုပ်ရှင်ကြည့်ရလို့ဖြစ်သွားတဲ့စိတ်ခံစားချက်မျိုးကိုဇလန်းကိုခြုံပြီးတော့ဒီ psychology တဘောရအမည်ပေးထားတာမျိုးဖြစ်ပါတယ်ဒီ korea series တစ်ခုဖြစ်တဲ့ korea series ဖြစ်တဲ့ it's okay to not be okay ဆိုတဲ့အခုလက်ရှိနာမည်ကြီးနေ series ပြီးတော့ the war of the merry life ဆိုတဲ့ဒီနာမည်ကြီးနေ series နှစ်ခုပါဆိုရင်လေဒီသူ့ရဲ့ဇလန်းတစ်ခုလုံးရဲ့ page နဲ့message ဇလန်းတစ်ခုလုံးကိုခြုံပြီးတော့သူ့ရဲ့ page နဲ့ရက်တာကို page နဲ့သဘောတရားကိုခြုံပြီးတော့ခေါင်းစဉ်အမည်ဖြစ်ပေးထားတဲ့မျိုးကိုတွေ့ရပါတယ်ဇလန်းတစ်ခုလုံးကိုခြုံပြီးခေါင်းစဉ်အမည်ပေးတဲ့အတွက်ပရိသတ်ကဒီဇလန်းရဲ့ဖြစ်လာမယ်သဘောတရားဇလန်းကပေးခြင်းနဲ့သူ့ရဲ့ဇက်ကွက်မျိုးကိုညီမတို့ကကြိုပြီးတော့ခံမှန်းလို့ရမယ်ဇလန်းကပေးတဲ့ရက်တာမျိုးကိုကြိုပြီးတော့ခံမှန်းလို့ရတဲ့အတွက်ရွေးချယ်စရာ option တစ်ခုဖြစ်ညီမတို့ရွေးချယ်လို့ရပါတယ်အဲ့တော့သင်ကဆဆခြင်းသင်ရေးသားသူဖြစ်မယ်ဆိုရင်တော့ဒီဇလန်းကိုခြုံပြီးတော့ခေါင်းစဉ်အမည်ပေးတဲ့အတတ်ပညာကိုအရင်ဆုံးစမ်းကြည့်တဲ့လို့ညီမကတော့အကြံပေးချင်ပါတယ်အဲ့တော့ညီမတို့နံပါတ်30အနေနဲ့ညီမတို့ဆက်ပြီးတွားကြည့်ရရင်ခေါင်းစဉ်အမည်တွေကိုရှေ့မှာဘယ်ဟာကိုရွေးပြီးပေးတယ်ဘယ်ဟာမျိုးကိုကိုစားပြုရဲဆိုပြီးပေးတဲ့အခါမှာသူတို့တွေကအဲ့လိုမျိုးရွေးချယ်တဲ့အခါမှာရွေးချယ်ပြီးွားရင်
ဓာတ်ရိုက်အမိပေးတာနဲ့တင်စားပြီးအမိပေးတာနှစ်ခုပွဲဝါတာကိုတွေ့ရပါဒါကတော့ဘာသာစကားရဲ့မှော်ပညာပေါ့ရိုးရိုးလေးပဲကျမတို့ထမင်းစားပြီးပါပြီလို့ပြောလိုက်တာမျိုးဓာတ်ရိုက်ပြောလိုက်တာမျိုးသုံးဆောင်ပြီးပါပြီလားဒါမှမဟုတ်ရင်တစ်ခုခုပေါ့အဲ့လိုမျိုးဒီထက်ပိုပြီးတော့ပိုလိုက်ဖြစ်တယ်ဒီထက်ပိုပြီးတော့ကြပြဆန်းတဲ့အကြောင်းအရာကိုသုံးလိုက်တယ်ဆိုရင်ဒီဇလန်ရဲ့ခေါင်းစဉ်အမိကပို့ပြီးတော့အနုပညာဆန်ပြီးတော့ပြိသက်စိတ်ဝင်စားတာမျိုးကိုတွေ့ရပါတယ်။ဒီလိုမျိုးတရက်အမိပေးတာနဲ့တင်စားပြီးအမိပေးတာမျိုးကတော့ဒီဘာစကားကိုကျွမ်းကျင်တဲ့ဇာညွှန်းရေးသူတွေပို့ပြီးတော့သုံးနိုင်တာမျိုးကိုညီမတို့ကတွေ့ရပါတယ်။အဲ့တော့တရက်နေ့စဉ်သုံးတဲ့စကားကတော့ရှင်းတယ်ညီမတို့တရက် AC formal ပြောတဲ့စကားမျိုးကိုညီမတို့အမရေ informal ဖြစ်ဖြစ် formal ဖြစ်ပြောရတဲ့စကားမျိုးညီမတို့သုံးလို့ရတယ်။ဒါပေမဲ့တင်စားပြီးပြတဲ့အခါမျိုးမှာဘလို့တင်စားပြီးသုံးလို့ရလဲဆိုရင်အလင်္ကာအသုံးတွေရှိမယ်။ပြီးတော့ဥပစာအသုံးတွေရှိမယ်။အဲ့ဒီအသုံးတွေနဲ့တင်စားပြီးညီမတို့ကစကားလုံးအလှတွေနဲ့ပေးတာမျိုးကိုတွေ့ရပါတယ်။ဒါမျိုးကိုညီမဥပမာပေးကြည့်ရရင်ခုနကညီမရွယ်ချက်မှာရွယ်ချက်နဲ့ခေါင်းစဉ်ပေးတဲ့အချိန်မှာပြောရတယ်။ကြွယ်ကြွယ်ရဲ့အတောင်မန်ဆိုတဲ့ခေါင်းစဉ်ဆိုလဲအဲ့လိုပါပဲ။ညီမတွေပေးလိုက်လို့ရတယ်။ဒီ main ကလေးတွေရဲ့ခွန်အားဖြစ်ဖြစ်ဒါမှမဟုတ်တခုခုဖြစ်ဖြစ်နေ့တင်တော်စကားနဲ့ညီမတွေပေးလိုက်ရတယ်။ပေးလို့ရတယ်။ဒါပေမဲ့ဒါကိုပိုလှဝအောင် main ကလေးတွေကိုကြတော့ကြွယ်ကြွယ်လို့သုံးပြီးတော့သူတို့ရဲ့ခွန်အားကိုအတောင်မန်ဆိုပြီးသုံးပြီးတော့တင်စားတဲ့အသုံးမျိုးဥပစာအသုံးမျိုးနဲ့ညီမတို့ကသုံးလိုက်တဲ့အတွက်ပရိသတ်ကပုံပြီးစိတ်ဝင်စားတဲ့အပြင်အမှုပညာလက်ရပုံမြောက်တာကိုတွေ့ရပါတယ်။ဒီဂျိုးရဲ့ဝတ်ထုတစ်ပုဒ်ဖြစ်တဲ့တိမ်နဲ့ချီတဲ့ဂျိုးဆိုတဲ့အဲ့လိုပါပဲ။သူရဲ့ဆက်ဆောင်နေရတဲ့တန်ရောစဉ်ကိုပြောတဲ့ဆိုပေမဲ့သူရဲ့တိမ်ရဲ့ဂျိုးရဲ့ပြီးတော့တိမ်ကိုဂျိုးနဲ့ချီရဲဆိုတဲ့သဘောမျိုးနဲ့သုံးနေကြအသုံးမဟုတ်ဘဲနဲ့သူရဲ့တင်စားပြီးတော့သုံးတဲ့အသုံးတစ်ခုအနေနဲ့သုံးလိုက်တာဖြစ်တဲ့အတွက်ပို့ပြီးတော့အမှုပညာမြောက်ပြီးပို့ပြီးတော့စိတ်ဝင်စားစရာကောင်းပြီးတော့ပို့ပြီးဆွဲဆောင်မှုရှိတာမျိုးကိုလည်းညီမတို့တွေ့ရပါတယ်။ပြီးတော့ဒီဆက်ရကန်ဆိုတဲ့ညီမရုပ်ရှင်ဆိုရင်လည်းအဲ့လိုပါပဲ။ဒီအမျိုးသမီးရဲ့အမျိုးသမီး6ယောက်ရဲ့ဘဝကိုသူကပြောထားတာမျိုးတွေ့ရပါတယ်။ဒါပေမဲ့အမျိုးသမီး6ဦးလို့မသုံးမင်းနဲ့အဲ့ဒီ6ယောက်လို့မသုံးမင်းနဲ့ဆက်ရကန်ဆိုပြီးတော့တင်စားပြီးသုံးလိုက်တဲ့အတွက်ကြောင့်ပို့ပြီးတော့အမှုပညာလက်ရမြောက်လာတာမျိုးကိုတွေ့ရပါတယ်။ဒီ English movie တွေကိုပြန်လဲတော့ပြန်ကြည့်ရမယ်ဆိုရင် The Four in Our Star ဆိုတဲ့ရုပ်ရှင်ဆိုရင်လည်းအဲ့လိုပါပဲညီမတွေကသူ့ရဲ့ရတ္တသဘောမျိုးကိုဓာတ်ရိုက်ကြည့်ပေးတာမျိုးမဟုတ်ဘဲ ਨੇ The Four in Our Star ဆိုပြီးတော့သူ့ရဲ့ sense တစ်ခုရအောင်ပို့ပြီးတော့တင်စားပြီးတော့အင်္ဂလိပ်ဘာသာစကားနဲ့တင်စားပြီးတော့သုံးထားတာမျိုးဖြစ်တဲ့အတွက်ဒီရုပ်ရှင်ကြီးရဲ့ပရိသတ်ကခေါင်းစဉ်လေးကိုကြည့်လိုက်တာ ਨੇ ပို့ပြီးတော့ဆွဲဆောင်မှုရှိပြီးတော့ပို့ပြီးစိတ်ဝင်စားလာတဲ့အကြောင်းတွေ့ရပါတယ်ဒါမဲ့ဒီဟာမှာဒီတင်စားပြီးသုံးတာ ਨੇ နေ့စဉ်စကားကိုသုံးတဲ့အခါမှာအာသာချက်အနေချက်တွေရရှိပါတယ်နေ့စဉ်သုံးစကားတွေ ਨੇ ဓာတ်ရိုက်သုံးတာကကြတော့ပရိသတ်ကိုရင်းနှီးလွယ်အကျိုးရှိပေမယ့်တစ်ခါတလေမှာအနုပညာလက်ရမြောက်မှုအနုပညာမြောက်မှုနှဲသွားတာမျိုးဖြစ်နိုင်တဲ့အားနည်းချက်မျိုးတွေရှိပါတယ်ဒါမဲ့စကားလုံးအလှိုင်းနဲ့တင်စားသုံးတာကကြတော့အနုပညာဖန်တီးမှုတန်ဖိုးကိုမြင်မားစေတဲ့ခုံသက်တည်ရှိတဲ့အပြင်ဒီအရိုးဆုံးကအစမ်းဆုံးဆိုတဲ့ခံစားအချက်ကိုလည်းညီမတို့ထည့်သွင်းစဉ်းစားတင်တာမျိုးကိုတွေ့ရပါတယ်။အဲတော့သင်ကအရိုးဆုံးကိုအစမ်းဆုံးလို့ခံယူရလို့ဆိုရင်အဲရအမိပေးခြင်းဤပညာကိုသုံးနိုင်ပြီးတော့သင်ကတင်စားပြီးတော့အမိပေးတာကိုကြိုက်တယ်။ဘာသာစကားအသုံးကျွဲဝါတယ်လို့ဆိုရင်တော့သင်ရဲ့ခေါင်းစဉ်အမိကိုတင်စားပြီးသုံးတဲ့အလင်းကအသုံးနဲ့ဥပစာအသုံးနဲ့ပေးနိုင်တာမျိုးကိုတွေ့ရ။ဒါပေမဲ့ဒီမှာတစ်ချက်အကျံပေးချင်တာကတော့တင်စားပြီးသုံးတယ်ဆိုတိုင်းလည်းအရန်ကိုအစမ်းတကြိမ်ကြီးဖြစ်ပြီးတော့ပရိသတ်နားမလည်နိုင်တဲ့heading မျိုးတိုင်တယ်မျိုးဖြစ်ဖို့လည်းညီမတို့အရေးကြီးပါတယ်။နေ့တစ်ပါးစကားသုံးနေဆိုတိုင်းလည်းအရန်ကို general ဆန်တဲ့သဘောမျိုးပရိသတ်ကိုမစွဲဆောင်နိုင်တဲ့ခေါင်းစဉ်အမိမျိုးကိုလည်းညီမတို့ကရှောင်ကျဉ်တယ်လို့ညီမပြောချင်ပါတယ်။ Hey အားလုံးပဲသင်ကန်းဆိုင်တင်ယူနေရလို့ပင်ပန်းနေကြပြီလား။ဒါဆိုရင်တော့အားလုံးပဲ fighting မှာနောက်ထပ်ရုပ်ရှင်နဲ့ပတ်သက်တဲ့သင်ကန်းစာတွေကိုသင်ယူခြင်းနဲ့ဆိုလို့ရှိရင်တော့ကျမတို့ရဲ့ Flint Park Academy channel လေးကို like and subscribe လုပ်ထားပေးဖို့မမေ့ပါနဲ့။တင်ထားသမျှတွေမလွတ်သွားအောင်လဲ notification bell လေးကိုနှိပ်ထားလိုက်ပါเนาะအားလုံးကိုသတင်းကောင်းလေးတစ်ခုပြောပြရရှိပါတယ်ဒါကတော့အခုကြည့်နေတဲ့ဗီဒီယိုတွေကိုကြည့်ပြီးတော့ certificate လိုချင်နေဆိုရင်အောက်မှာပေးထားတဲ့ description link ထဲကိုဝင်ကြည့်ပေးပါเนาะဒါဆိုလို့ရှိရင်တော့နောက်ဗီဒီယိုတွေကြောင့်မှပြန်တွေ့ပါမယ်အားလုံးပဲ bye bye